အားလုံးပဲမင်္ဂလာပါရွေးနေ sharing blog ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးမယ့်ခေါင်းစဉ်လေးကတော့10 scientific way to be happy ပေါ့နော်ပျော်ရွှင်ဖို့အတွက်သိပ္ပံနည်းကျလေ့လာထားတဲ့အချက်10ချက်ကို share ပေးမှာဖြစ်ပါတယ်အခုလိုခေတ်ကြီးမှာပျော်ရွှင်ဖို့ဆိုတာအရန်ခက်ခဲတဲ့အရာတစ်ခုဖြစ်လာပါတယ်အဲ့တော့ဒီလိုမပျော်ရွှင်နိုင်တဲ့ခေတ်ကြီးမှာမပျော်ရွှင်လို့ဆိုပြီးတော့မှဒီတိုင်းထားလို့မရပါဘူးကြာလို့ရှိရင်ကိုယ့်ရဲ့ mental ဘိုင်းကို healthy ဘိုင်းကိုပို့ပြီးတော့မှဆိုးရွားလာနိုင်ပါတယ်ဒါကြောင့်မို့လို့ပျော်ရွှင်ဖို့အတွက်သိပ္ပံနည်းကျလေ့လာထားတဲ့အချက်10ချက်ကိုမျှဝေပေးမှာဖြစ်ပါတယ်နံပါတ်1အချက်ကတော့ meditation ပေါ့နော်တရားထိုင်ခြင်းပဲဖြစ်ပါတယ်တရားထိုင်နေဆိုတာကိုယ့်ရဲ့စိတ်တွေကိုအေးချမ်းမှုပေးစေတယ်ပေါ့နော်ဝင်လေထွက်လေရှုမှတ်လိုက်ခြင်းကဒါမှမဟုတ်တခြားရှုမှတ်စရာနည်းတွေလည်းရှိတာပေါ့နော်အဲ့လို meditation တရားထိုင်ခြင်းကကိုယ့်ရဲ့စိတ်ကိုအေးချမ်းသွားစေပါတယ်နေ့တိုင်းတရားကို9မိနစ်ဖြစ်ဖြစ်10မိနစ်ဖြစ်ဖြစ်တရားထိုင်ပြီးခြင်းက meditation ပေါ့နော်တရားထိုင်တယ်လို့မပြောချင် meditation လုပ်ခြင်းကတကယ်ကိုစိတ်ကိုအေးချမ်းပြီးတော့မှပေါ့ပါလွတ်လပ်သွားစေမှာဖြစ်ပါတယ်နံပါတ်1ဒုတိယအချက်ကတော့ plan a trip ပေါ့နော်ခရီးတစ်ခုခုတွားဖို့ plan ဆွဲတင်တယ်ပေါ့ခရီးတစ်ခုခုတွားဖို့ plan ဆွဲတဲ့အချိန်မှာကိုကဘယ်ဒီဇင်ဘာဆိုရင်ဒီဇင်ဘာမှာဖြစ်ခရီးတစ်ခုတွားဖို့ရှိရဆိုရင်စိတ်ကအဲဒီအတွက်တွေးပြီးတော့မှပြုံနေနိုင်ပါတယ်ဒါကြောင့်မို့လို့ခရီးတစ်ခုတွားဖို့ plan တေချာလေးဆွဲထားတင်ပါတယ်နံပါတ်3ကတော့ practice gratitude ပေါ့နော်ကျေးဇူးတင်တဲ့အကြောင်းလေ့လာတင်တယ်ပေါ့နော်ကျေးဇူးတင်တတ်ဖို့လဲကိုလေ့ကျင့်တင်တယ်ပေါ့နော်ကျေးဇူးတင်ခြင်းကကျေးဇူးတင်တတ်အောင်လေ့ကျင့်ခြင်းကကိုယ့်ရဲ့စိတ်ကိုအေးချမ်းမှုတစ်ခုပေးပါတယ်နံပါတ်4ပေါ့နော်နံပါတ်4ကတော့ help other ပေါ့နော်တခြားသူတွေကိုကူညီပေးတာဖြစ်ပါတယ်အဲ့တော့ကိုကစိတ်ထဲမှာလုံးဝစိတ်ထဲမှာနေလို့မကောင်းဖြစ်နေလို့ရှိရင်တခြားသူတယောက်ကိုကူညီပေးလိုက်ခြင်းကစိတ်ထဲမှာပေါ့ပွားသွားသလိုပျော်ရွှင်သွားရပါလိမ့်မယ်Okay နံပါတ်5ကတော့ practice smiling ပေါ့နော်ပြုံးတက်အောင်လေ့ကျင့်ရပါမယ်ကိုပြုံးလိုက်တဲ့ချိန်မှာကိုအမြင်နဲ့တူဖို့လေသူတို့ရဲ့စိတ်ထဲမှာစိတ်ကြည်နက်မှုရသွားစေပါတယ်ကြည်တဲ့လေးထွက်သွားတာပေါ့နော်အဲဒါကြောင့်မို့လို့ကိုယ်တိုင်းဒီပြုံးတက်အောင်လေ့ကျင့်တင်ပါကိုဘက်ကပြုံးပေးလိုက်ခြင်းလဲကိုစိတ်ထဲမှာပျော်ရွှင်ပြီးတော့မှကြည်နူးသွားရမှာဖြစ်ပါတယ်နံပါတ်6ကတော့ spend time with family ပေါ့နော်ကိုယ့်ရဲ့အချင်းတွေကိုကိုယ့်ရဲ့မိသားစုနဲ့အတူတူဂုဏ်ဆုံးခြင်းကလည်းကိုယ့်ရဲ့စိတ်ကိုတကယ်ကိုပျော်ရွှင်စေပြီးတော့မှစစ်မှန်တဲ့ပျော်ရွှင်မှုရစေမှာဖြစ်ပါတယ် Okay နံပါတ်7ကတော့ move closer to work ပေါ့နော်အလုံးနဲ့ပို့ပြီးတော့မှနီးနီးကက်ကက်နေတင်ပါတယ်အလုံးနဲ့ပို့ပြီးနီးနီးကက်ကက်နေလို့ရှိရင်ကိုအားရတဲ့အချိန်မှာတွေ့တတ်တဲ့ negative thinking တွေပေါ့နော်ကိုတော်ကရောက်စေမဲ့အကြောင်းအရာတွေကမပေါ်လာတော့ဘူးအဲ့ဒါကြောင့်မို့လို့အလုံးနဲ့ဒီချာလီနီးနီးကက်ကက်အလုပ်ကိုပဲဒီချာလီစူးစမ်းတင်ပါတယ်နံပါတ်8ကတော့ go outside အပြင်ကိုထွက်ပြီးတော့မှမတူညီတဲ့ activity တွေလိုက်ပြီးတော့မှလုပ်ကြည့်တင်ပါတယ်အဲ့လိုမတူညီတဲ့ activity တွေလုပ်ပြီးချင်းဖြင့်ပို့ပြီးတော့မှစိတ်ကိုပျော်ရွှင်စေမှာပါနံပါတ်10ကတော့ sleep mode ဖြစ်ပါတယ် sleep mode ဆိုတာတရက်ကိုအိတ်ချိန်ပုံမှန်လေး8နာရီပေးတင်တယ်ပေါ့နော်တရက်ကိုပုံမှန်8နာရီအိတ်ချိန်ပေးခြင်းအဖြစ်ကိုယ့်ရဲ့စိတ်ချမ်းသာရေးကိုယ်ချမ်းသာရေးနှစ်ခုစလုံးကိုအထောက်အကူပြုပါလိမ့်မယ်Okay နံပါတ်10ကတော့ exercise ပေါ့နော်လေ့ကျင့်ခန်းကိုပုံမှန်လုပ်ပေးခြင်းအပြင်ကိုယ့်ရဲ့ stress တွေ pressure တွေကိုလည်းပို့ပြီးတော့မှလျှော့ချစေတဲ့အတွက်ကြောင့်မို့လို့ကိုပို့ပြီးတော့မှပျော်ရွှင်စေပါတယ်တဖြည်းဖြည်းနဲ့ကိုယ့်ရဲ့ negative thinking တွေလည်းလျော့သွားစေမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ပျော်ရွှင်စေဖို့အတွက်သိပ္ပံနည်းကျတကယ်လက်တွေ့ကျင့်သုံးတင်တဲ့အချက်10ချက်ကိုမျှဝေပေးတာဖြစ်ပါတယ်ဒီအချက်10ချက်ကိုတေချာလေးလေ့ကျင့်ကြည့်မယ်ဆိုလို့ရှိရင်တေချာဘောက်ကိုပျော်ရွှင်နိုင်မှာဖြစ်ပါတယ်ယူလည်းအရင်ကမပျော်ရွှင်တဲ့အခြေအနေရှိခဲ့ပါတယ်ဒီ10ချက်လုံးကိုတေချာလေးလေ့ကျင့်ကြည့်လိုက်တဲ့အချိန်မှာတကယ်ကိုပျော်ရွှင်ခဲ့ရပါတယ်ဒါကြောင့်မို့လို့ဘုဒ္ဓတရဆုံးတရားရှိမယ်လို့မျှော်လင့်ပါတယ်မင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေ